ကိုရီးယားနိုင်ငံရဲ့ဆွေးနွေးပွဲကိုမေလ25ရက်နေ့ကိုရွှေ့ဆိုင်းနယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ကိုရီးယားနိုင်ငံဆွေးနွေးပွဲတွေကိုတော့ဒီမြောက်ကိုရီးယားဘက်ကနေဝေဖန်နေတဲ့တောင်ကိုရီးယားနဲ့အမေရိကန်လေတပ်ပူးပေါင်းစီရင်လေ့ကျင့်မှုအပြီးမေလ25ရက်နေ့နောက်ပိုင်းမှာမှပြန်လည်စနိုင်မယ်လို့တောင်ကိုရီးယားသမ္မတမွန်ဂျေအင်းအနေနဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ကိုပြောကြားခဲ့တာပါ။ဒီလိုပြောကြားမှုကိုတော့မေလ22ရက်နေ့ကအမေရိကန်နိုင်ငံရဲ့မြို့တော်ဝါရှင်တန်မှာခေါင်းဆောင်နှုတ်ဦးတွေ့ဆုံခဲ့စဉ်ကပြောကြားလိုက်တာဖြစ်ပါတယ်။ဟုတ်ပါတယ်အဲ့ဒီဆွေးနွေးပွဲမှာနှစ်နိုင်ငံထိပ်သီးအရာရှိတွေကဘာတွေဆွေးနွေးဖို့ရှိနေလဲဆိုတာကိုပါသမ္မတမွန်ကပြောခဲ့ပါတယ်ကိုရီးယားနိုင်ငံခြားအခြေအနေတွေကိုလေ့လာခဲ့ပြီးနောက်သုံးသပ်ဓာတ်တွေကိုလည်းသမ္မတမွန်ကသမ္မတထရန့်ကိုပြောခဲ့တယ်လို့တောင်ကိုရီးယားသမ္မတရုံးအရာရှိကြီးတဦးကပြောတယ်ဆိုပြီး KBS သတင်းဌာနကသတင်းဖော်ပြပါတယ်ပမွန်ကျွန်းကျင်ညာချက်မှာပါဝင်တဲ့စစ်ရစဲရေးကိုကျင်ညာဖို့နီလန်းတွေကိုလည်းသမ္မတမွန်နဲ့သမ္မတထရန့်ကိုတော့တွေ့ဆုံခဲ့ကြပါတယ်အမေရိကန်တောင်ကိုရီးယားနဲ့မြောက်ကိုရီးယားနိုင်ငံတို့ပူးပေါင်းပြီးစစ်ရစဲရေးကျင်ညာဖို့ခေါင်းဆောင်နှစ်ဦးကဆွေးနွေးခဲ့ကြတယ်လို့တောင်ကိုရီးယားသမ္မတရုံးကသတင်းထုတ်ပြန်ပါတယ်အမေရိကန်နဲ့မြောက်ကိုရီးယားဆက်ဆံရေးနဲ့ပတ်သက်တဲ့မေးခွန်းတွေကိုသတင်းထောက်တွေကမေးကြတဲ့အတွက်သမ္မတနှစ်ဦးတွေ့ဆုံမှုကတော့နိုင်ဝက်လောက်ထိနောက်ကျခဲ့ရတယ်လို့လည်းသိရပါတယ်ရှင့်